Io metto là, no? Però sono per te, se no mi nero, è tanto anni che viene, no? Se no ero anni che mi sono Io non ce l'ho più bene. Vabbè, ce l'avevo bene. Aveva pure così. Io non avevo bene. Qualcuno sta bene. Project by project ဆိုလို့ရှိရင်တော့ဒါအားကစားလို့တွေ့ရလေတစ်ခါတက်တယ်ဒါတစ်မျိုးသူအသိပညာအတတ်ပညာတွေတက်လာခဲ့မယ်နောက်တစ်ခါတက်တယ် project by project ဆိုရင်တော့ဒါအားကစားလို့မြင်ပါတယ်အားကစားအခုတော့နောက်ပိုင်းအားကစားဖြစ်လာတယ်နော်ဟိုတော့အရင်တော့ဒီကတား adventure နဲ့စတယ်ဒီမှာဒီတော့ adventure နဲ့ဒီရဲ့အောင်တက်ကြတယ်တဲတော့အားကစားဖြစ်ကျောင်းလာတယ်ကျွန်တော် adventure အားကစားမျိုးကြားနေတယ်ပါကြားနေတယ်ဒီလိုရေးတယ်ကျွန်တော်ကတော့ဒီကြောင်တက်ခြင်းအောင်နော်အရင်တော့ outdoor adventure အနေနဲ့လုပ်တာပေါ့နောက်ကျတော့ပြေးနဲ့နေရာဒီဟာကိုတော့ပြောင်းလဲလာတယ် indoor မှာတော့လုပ်လို့ရအောင်နော်သူတို့ climbing wall တွေ indoor climbing wall တွေကို factory တွေမှာစောက်တယ်ဒီစိတ်ကြောင်းတွေမှာသူတို့နိုင်ငံတွေမှာစောက်တယ်နောက်ဒီ public area တွေမှာစောက်တယ်နောက်ကပြိုင်ပွဲတွေကျင်းပလာတယ်ပြိုင်ပွဲကျင်းပလာတယ်ကိုယ်ကလိုင်းနေနဲ့ပတ်သက်ပြီးတော့တိုင်ဝဲကျင်းပလာတယ်ကျွန်တော်တို့ဒီခြေတော်အားရှာမှာဆိုလို့ရှိရင်ဒီလိုမျိုးရှာမှာကျင်းပနေပါပြီဒီနေ့မှာကျင်းပပြီးတော့ဒီ2010ခုနှစ်အိုလံပစ်ဂိမ်းမှာဂျပန်တိုကျိုမှာကျင်းပတဲ့အိုလံပစ်ဂိမ်းမှာလည်းတော့အားကစားနည်းကိုထည့်သွင်းပြီးတော့အိုလံပစ်အားကစားထည့်သွင်းကျင်းပတော့ကျွန်တော်ကအားကစားရဲ့အနေနဲ့ငယ်တုန်းကလေအန်ကယ်ဦးလှမောင်ဆိုတာရှိရလေခြေလင်းနဲ့တောင်တဲ့အသိမျိုးကိုထူထောင်ခဲ့တဲ့ founder ကြီးပါသူကကျမတို့ရွှေတောင်ကုန်းနားလေးကအိမ်မှာပဲနေတယ်သူ့အိမ်မှာဟိုစစ်သားတွေနဲ့သူသွားခဲ့တဲ့နေရာတွေကနေတော့ပစ္စည်းတစ်လေးတွေလည်းရှိရဲအဲ့ဒါတွေကိုတမိတမောနဲ့ကြီးရတဲ့ဘဝနဲ့ကြီးလာတာဆိုတော့လေဟိုခြေလင်းနဲ့တောင်တဲ့အသင်းဟာအားကစားအသင်းလို့ပဲယူဆတဲ့ခေတ်မှာကြီးခဲ့ရတာပါကျမကိုယ်တိုင်တော့ဟိုမတက်ဘူးကြိုက်ထီးတော့ပါတက်ရတာတော်တော်ခက်တယ်ဒါပေမဲ့လို့ကျမသမီးကိုကျမသမက်တို့ကတော့ weekend ကို short trip သွားတာမျိုးတို့နောက်တစ်လနှစ်လတစ်ခါကို long trip သွားတာမျိုးတို့သွားတတ်ပါတယ်အဲ့ဒီခြေလင်းနဲ့တောင်တက်မှာစိတ်ဝင်စားဖို့ကောင်းတာเนาะသူက history ရဲ့နီးပညာရဲ့ seminar ရဲ့เนาะအဲ့ဒီအကြောင်းလေးပြပြပါလားဒီစတော်ကြီးတိုင်းဆိုတာဒီတို့ခန်းကိုတွေကိုသင်ထားတဲ့
ก็အထက်ခဲဝင်တော့ body stress ကိုနောက်ကိုလက်အဆောင်စားရကိုစားနောက်ကတော့ balance အားအရေးကြီးတယ်ကို balance ကိုရှင်းနိုင်အဲ့ဒါအရေးကြီးတယ်အဲ့ဥစ္စာကိုခုနပြောရဲအထက်ခဲပြန်ရင် discuss ကိုပြန်နေသိရတယ်နောက်ပြီးတော့ဒါကုတ်နိုင်တော့ bouldering ကြောင့်ကျိုးတွေပိုင်းမှာတော့တော့ movement လေးစရောက်တာပါမှတ်ကျွန်တော်တို့ပြီးတော့ဒီလူငယ်တွေကိုအားပေးဖို့ကျွန်တော်တို့ကသိတဲ့ဒီ technique တွေကို sharing လုပ်ပေးဖို့ကတော့အဆင်သင့်တယ်ဆိုတော့ငွေလုံးတင်တဲ့အတိုင်းတာရှိတာပေါ့နော်ဒီမီဒီယာတွေကလုပ်ပေးမယ်ဒီလိုစာရေးကြတွေဘာလို့ဒီပညာဒီလိုဝိုင်းပြီးတော့လုပ်ပေးမယ်ကျွန်တော်တို့အားသာရတိုးတက်လာနော်ဒီလိုပါနေပြင်နေတက်ပြီးရတယ်နော်ဒီလိုမျိုးတော့နောက်ဆုံးကိုကြိုးချီနေရတာလူတက်ကြတဲ့နေရာတော့တို့ရှိမှာဟုတ်တယ်ဘာသာဝင်ဟုတ်ကဲ့ကျွန်တော် rescue team တွေပါတယ်ကျွန်တော်တို့အနေနဲ့ဖွဲ့လို့ရှိပါတယ်အဲဒီလိုဆက်သက်သာရဖြစ်လာတယ် rescue team တွေဖွဲ့ပြီးတော့ဒီလိုမျိုးပေါ့နော်ဒီလာကြိုးလုပ်ငန်းတွေလုပ်ဖို့ရှိပါတယ်အားကစားအဖွဲ့ချုပ်တွေပေါ့နော်ကျွန်မ cricket အဖွဲ့ချုပ်လို့ hockey အဖွဲ့ချုပ်လို့လုပ်ပြီးသူတို့မှလေနွေရာသီသင်တန်းဆိုရယ် program ရှိရယ်သူတို့မှရှိလိုက်ကျွန်တော်တို့ကရှိပါဒါပေမဲ့ဟိုစင်တောင်တဲ့အဖွဲ့ချုပ်ကိုတက်တူညာစင်တောင်တဲ့အတင်းတော့သူတို့စစ်လေးရှိပါတယ်အဲ့စစ်လေးကဒီကြောင့်ပါလေရှိပါတယ်ဟုတ်တို့ဒီအင်အားကြံပါအောင်ပါဟုတ်တယ်你又帮我带上去，帮我带上来的，哎呀，够这个就该的到底，到边是的，我们讲这个สภาวะကိုไล่ကြော်နေတယ်ကားတွေနဲ့သွားကြတယ်ကျမကတော့အားကစားအနေနဲ့တော့တောင်မတက်ဘူးဒါပေမဲ့ခြေလျင်သွားတာမျိုးသွားဘူးလေတခါတော့ကOregon မှာနေတော့ calendar တစ်ခုကိုတွေ့လိုက်တဲ့အချိန်မှာ Mount Hood ဆိုတဲ့တောင်ရဲ့ calendar ကိုတွေ့လိုက်တယ်တွေ့လိုက်တော့အဲ့ဒီနေရာလေးထဲမှာလူတွေနေတဲ့တဲတဲ့နေရာလေးတစ်ခုရှိတယ် chimney လေးနဲ့ပေါ့အဲ့ဒီနေရာကိုသွားချင်တယ်လို့ပြောတဲ့အခါကျတော့တငယ်ချင်းကလိုက်ပို့ပေးမယ်လို့ဆိုပြောလို့ကျတို့ကိုကျော်ဖို့အိတ်ထဲမှာchocolate တွေဘာတွေအကုန်လုံးထည့်ပြီးတော့ငယ်ဖြည်းသွားတာပေါ့နော်ဖြည်းသွားတာအဲ့ဒီနေရာကိုရောက်ပါတယ်အဲ့တော့ကြည့်ရတာဒီအလုပ်ကိုလုပ်တဲ့အခါမှာ target တစ်ခုရှိဖို့လိုတယ်နော်ဟုတ်လားအဲ့ဒါလေးပြောပြပါအောင်ဟုတ်ကဲ့ဒီတောင်တက်တောင်ထိပ်ရောက်ပြီဆိုတာနဲ့အောင်မြင်တယ်လို့သတ်မှတ်လို့မရဘူးကြာကျွန်တော်တို့တောင်ထိပ်ကိုရောက်သွားပြီဆိုရင်ဒါတဝက်အောင်ပြီပါဒါနဲ့တဝက်ကပြန်အဆင်းဖြစ်ပြီကြာကျွန်တော်တို့တောင်တက်တဲ့နေရာမှာပေါ့နော်များတော့80% လောက်အန်ရယ်ဖြစ်သွားပြီးတော့တိတ်သွားတာအဆင်းပါတော့ဖြစ်တယ်အဲ့အတွက်လည်းအင်းအတွက်လည်းကိုကပြင်ဆင်ထားပါတယ်အဲ့လိုမျိုးချောမွေ့မွေ့နောက်ဆုံးကိုယ့်ရဲ့အငြင်းကင်းတဲ့ base camp ကိုပြန်ရောက်ပြီဆိုတော့ဒါအငြင်းကင်းနဲ့အောင်မြင်နေပြီပေါ့နော်အဲ့လိုသတ်မှတ်ပါတယ်အဲ့တော့ target တစ်ခုကိုပြောရမယ်ဆိုလို့ရှိရင်ကိုညီမန်းထားတဲ့ညီမန်းရဲ့ရောက်နေမယ်မပြီးသေးဘူးသုံးသက်အောင်သုံးသက်ရှိပါတယ်ပြောလို့မရအောင်နော်ကျွန်မအဲ့ဂျေဂျူးမှာလည်းတစ်ခေါက်သွားဘူးပါတယ်ဆက်ဆိုလေဂျေဂျူးကိုသွားတော့အပြန်ကြတော့ချော့လဲတယ်ဒီလားချော့လဲတော့ကျွန်မလက်ထောက်လိုက်တဲ့အချိန်မှာအဲ့ဒီနေရာမှာပျော့စိတ်တွေတွေ့အဲ့တော့ဒီလို insect အကောင်တွေရောဘယ်လိုခရီးမှာတွေ့ကြပြီးတော့ဘယ်လိုပြင်ဆင်သွားရလဲဆိုတာလေးပြောပါတခြားပေါ့နော် China မှာရှိတဲ့တောင် India မှာရှိတဲ့တောင် Nepal မှာရှိတဲ့တောင်သူက
tourism ကဖွံ့ဖြိုးနေပြီဆိုတော့သိပြီးတော့ကျွန်တော်တို့သွားရတာ approach က mountain base camp ကို approach ကမခက်ဘူးဗျမခက်ဘူးသူကလမ်းလျှောက်ပြီးတော့ဒီကြကိုပြင်ဆင်သွားမယ်လို့ရှိရင်ရောက်တယ်ဒီတောင်တက်တဲ့နေရာမှာဒီပညာတော့ကျွန်တော်တို့ဒီမှာကျတော့မြန်မာနိုင်ငံမှာကျတော့ဒီ approach ကစပြီးခက်တယ်။နောက်ဒီတာကနေစပြီးတော့ထွက်သွားမယ်ဆိုလို့ရှိရင်တော့ဥမာဒီမလွယ်နေသေးတောင်ဆိုလို့ရှိရင်ရှိရလားတော်ရရချက်တော်ရရထွက်သွားတဲ့အချိန်မှာကြစ်တည်ရှိတယ်။နောက် sunfly လို့ခေါ်တယ်ကျွန်တော်တို့ကောင်းလေးကိုနောက်ဖြုတ်ကောင်းလေးရှိတယ်။နောက်ဟိုဟာမွေတွေရှိတယ်ပြီးတော့ဒီချောင်းတွေဖြတ်တဲ့အခါမှာလည်းတကယ်တချို့ဟာတွေကတရားမရှိဘူးဝါလုံးလေးနဲ့ချောင်းလေးနဲ့ပေါ့နော်ကြီးထားကျင်းရင်နဲ့ကြီးထားတဲ့တရားမျိုးတွေဖြတ်ရတယ်တချို့ဟာရဲ့တရားမရှိတဲ့အခါကျတော့ဒီချောင်းထဲမှာပဲဟိုဟာစွန်စားရန်ကပုံများတယ်မှန်တယ်ဘယ်တော့လဲဟုတ်ဒီလိုပဲရပါအစနေပြီးတော့အဆုံးထိပြောရမယ်ဆိုလို့ရှိရင်ဒီခီးစဉ်မှာဒီခတ်မန်ဒူမြို့ကနေပြီးတော့လူကလာကိုစသွားတဲ့အချိန်ကနေစပြီးတော့ကျွန်တော်တို့ adventure ကိုစပြီးတွေ့ရပါတယ်ဘယ်လို adventure လဲဆိုတော့လူကလာရဲ့လေစိတ်ပေါ့နော်လေစိတ်ကကဘာမှာနံပါတ်1အနေအများဆုံးလေစိတ်ဖြစ်ပါတယ်အဲ့ဒီကိုပထမဆုံး day 1မှာစသွားမယ်ဆိုတော့အဲ့နေ့က weather မကောင်းလို့ကျွန်တော်တို့လင်းတက်လို့မရပါဘူးပြီးတော့အဲ့ဒီလေစိတ်ကိုဆင်းလို့ရတဲ့လင်းအမျိုးအစား Twin Otter ဆိုတဲ့လင်းမြန်တစ်မျိုးလေးဖြစ်ပါတယ်အဲ့ဒီလေစိတ်ကိုဆင်းတဲ့အဆင်းနောက်တစ်ခုကအဲ့ဒီလေစိတ်ကနေတက်မယ်ဆိုလို့ရှိရင်လေစိတ်ရဲ့အဆုံးမှာကြောက်ကြီးဖြစ်ပါတယ်လင်းပြေးလန်းကလည်းရှည်ကြီးမဟုတ်ပါဘူးအဲ့ဒီကနေစပြီးတော့ပေါ့နော်ကျွန်တော်တို့ adventure စတင်ခဲ့ပါတယ်တောင်တက်တယ်ဆိုတော့ကျွန်တော်တို့ဒီမှာအခြားအခွဲတွေအများကြီးရှိတယ်နော်ဒီမောင်တင်းများရင်းနဲ့အောက်အဲ့ဒါရပါလေဆိုတော့ကျွန်တော်တို့ဒီ eco plan ရှိမှာ ice plan ရှိမယ် rock plan ရှိမယ် bouldering ရှိမယ်နောက် bioprata တို့ Trogolian ဆိုတဲ့အဲ့အားကစားနည်းတွေပေါ့နော်သူကနည်းစနစ်တွေအများကြီးနဲ့လိုချင်တဲ့ line ကိုမေးပြီးတော့ line နဲ့အားလုံးကဆွဲကြလို့မရဘူးအဲ့ဒါအားကစားတယ်ဟုတ်တယ်ဟုတ်ကဲ့လား adventure သမားတွေပါပြောချင်တယ်ကျွန်တော်အောင်ကြီးတိုင်တယ်တောင်တက်တာတော့စိတ်ဝင်စားတယ်ဟုတ်ဆို live တဲ့ adventure ကိုကျွန်တော်ရင်းနေတဲ့ဒီတော့ပါတွေ့ကြတယ်ကျွန်တော်လည်းသုံးနေတာလူရနောက်ကြတယ်လေFacebook မှာကြည့်တာဒီဝရက်တောင်တက်နိုင်တဲ့အခါကျတော့ဒီဝရက်တောင်တက်တဲ့တွေ၄နိုင်ငံနဲ့တွေ့ခဲ့တာဟုတ်ကဲ့မြို့ပေါ်တာပါနေရတယ်မြို့ပေါ်တာဘယ်လိုတက်တယ်ပြန်ရှိနေတယ်ကျွန်တော်တို့အောင်နည်းနဲ့ကြိုက်တယ်တောင်တက်တဲ့ဟာဒါပေမဲ့အားလုံးတွေတော့သိညာညာလို့နော်ကျွန်တော်မှလည်းထောက်ပြီးကျွန်တော်တို့အောင်နည်းမှာအမျိုးတက်တဲ့ပြုတ်ကြမကြောက်ဘူးညာသိကြတယ်ကျွန်တော်တို့ live မှာတချို့လူငယ်ရတော့တယ်အောင်နည်းကလူလေးအခက်အခဲနေတော့လို့ဘဝဆက်ပြီးတော့တကယ်မှာဒီမှာအောင်နေတဲ့လူတွေအောင်နေတာလူတွေဒီလိုဒီစက်ကျွန်တော်တို့မှာများလာတယ်တောင်တက်တယ်ဆိုတဲ့ concept ပါလေကြောက်ကြမှာကြောက်နေခုနပြောလို့ပြောမှာကျွန်တော်တို့ကကြောက်ကြမှာကိုစဉ်းစားတို့ချီတဲ့အခါမှာဘယ်လိုသွားမလဲဆိုတဲ့ concentration သွားတာ what ကိုစတင်ရလို့ကျွန်တော် what ကိုစတင်ရမယ်အောင်းရတယ်ရတယ်နော်ကတ်မယ်ဆိုတော့ what သားပြီးပြီးတော့ပေါ်မှာဆိုတော့ကျွန်တော်တောင်တက်တယ်အားလားဆိုတာလည်းကျွန်တော်စာရေးတယ်adventure ပေါ့နော်လူငယ်တွေနဲ့ဘဝမှာတောင်တက်တယ်ဆိုတဲ့ adventure ကို live ပါ adventure ဖြစ်တယ်အနည်းကိုကြောက်ချင်တယ်ပြကြမကြောက်မရဘူးဒီခုနတရားနဲ့ကြောက်ရိုင်းနေပြီလို့သူများပြုတ်ကြတော့ကျွန်တော်တို့သိကြတယ်ရုပ်ပေါ်မှာဘုံမိမပြုတ်ကြပြီးပြောကြတယ်အဲ့ဒီပြောတဲ့သူကိုသွားကြည့်သူကကျန်းနေတဲ့ကဲတောင်တက်တဲ့ဆိုဟိုဟာသိတဲ့ခိုင်မှာသွားလို့ရတယ်ဒါကြောင့်ကျွန်တော်ကတော့စာရေးဆက်တရားအနေနဲ့ကျွန်တော်ခံစားတာတော့ကျွန်တော်စာရေးထဲမှာဒီတောင်တက်ခြင်းဟာ live တဲ့ live တဲ့ရေးလို့ဆိုတော့ကျွန်တော်ခံစားမိတော့ကျမ result သမားဆိုတော့လေ
sport ဆိုပဲသတ်မှတ်တယ်ဘာလို့ result တစ်ခုresult တစ်ခုလိုချင်လို့သွားတာလေဟုတ်တယ်မလား target တယ် तू ကပြောတယ် what ဆိုတာပြောတယ်ကျမဝဲဆိုတာကိုမြင်တာပြောပါအောင်အဲ့တော့ sport တစ်ခုအနေနဲ့ဆိုလို့ရှိရင်သူ့မှာ advantages နှစ်ခုရှိတယ်တစ်ခုက preparation သူဘယ်လောက် stamina ကောင်းကျင့်တယ်လဲ preparation and then another တစ်ခုက target အဲ့တော့ပွဲဆိုတာအရေးကြီးတယ်လို့ထင်တာပဲ ကျွန်တော်ရောပါလိရတယ် yeah ဆရာတို့သတ်မှတ်တဲ့ဒီ adventure ဆိုတဲ့ category ရလဲဒီမှာရုပ်ရှင်သမားဆိုတော့ genre အနေနဲ့ကြည့်ရင်တော့လေဒါဟုတ်တယ် adventure hero's journey ပဲ journey တစ်ခုကိုသွားတာအဲ့ထဲမှာဝင်တယ်ဒါပေမဲ့ဒီနေရာမှာဘာကွာလဲဆိုတော့ risk taking ကွာဆရာတို့ adventure ဆိုတာဘယ်လို risk လာမလဲဆိုတာနဲ့စိတ်လှုပ်ရှားစွာနဲ့သွားတာသူတို့က calculated risk ရှိပြီးသားဒီ risk ကရောက်အောင်အတွက်ကိုလည်းဘယ်လို survive ဖြစ်မလဲဆိုတော့ technical know how လည်းရှိပြီးသားအဲ့ဒါနဲ့ရောက်အောင်သွားတယ်လို့ကျမတို့မြင်တယ်ဒါကြောင့်မို့ကျမ sport ဆိုပြောတာ ဒါပေမဲ့ဒီအားကစားမှာပေါ့နော်မိန်းကလေးတွေကတော့ပေါ့ကျွန်တော်ရုပ်ကြည့်ရတယ်ထိုက်တယ်လားနောက်ပြီးတော့မိန်းကလေးတွေမှာကျတော့မိန်းကလေးရဲ့သဘာဝရှိတယ်မိန်းကလေးရဲ့အကပါတယ်ဒီလိုမျိုးအားကစားတဲ့မိန်းကလေးတွေတော့အစစ်စိတ်တော့ဘာလို့ဆိုတော့ကိုကြီးကိုပြောတယ်သူကအားကစားမျိုးလို့ပြောရတယ်ဒီမျိုးတော့မှတော့ရောနေတယ်ဆိုတော့အဲ့တော့တောင်တဲ့ဒီက adventure man ဒါပေမဲ့အားကစားကြီးနဲ့ပါ water နဲ့တူတယ်ဆိုတော့သူကတောင်တစ်လုံးတက်ပြီးတော့ရင်နောက်တစ်လုံးတက်တယ်တစ်လုံးပြီးတော့နောက်တစ်လုံးတက်တယ်ဆိုတော့ target တစ်ခုကြောက်သွားတယ်သူကဟောပေါ့နော်အောင်မြင်မှုကြည့်ရတယ်နော်ဆက်ကြည့်သွားတယ်ဖြစ်တယ်အားကစား business လို့